ဒီနေ့တော့ဂျပန်ကျအချုပ်ဆက်လေးတစ်လုံးကိုပြုပြင်ကြည့်မှာဖြစ်ပါတယ်ဆက်လက်ရှုစာအားပေးကြပါအောင် Hi အားလုံးပဲမင်္ဂလာပါ Take Uni YouTube Channel ကနေနှွေးထွေးစွာကြိုဆိုပါတယ်ဒီမှာဂျပန်ကျ Brother the Zay အချုပ်ဆက်လေးတစ်လုံးရောက်လာပါတယ်ပန်ရှင်ကတော့ဒီ130ဘူအချုပ်ဆက်လေးကို220အိမ်မီနဲ့ထိုးမိလို့ပြတ်သွားတယ်လို့ပြောပါတယ်အဲ့ဒါပါဝါမလာတော့တာဖြစ်ပါတယ်အဲ့ဒါကိုပြုပြင်ကြည့်မှာဖြစ်ပါတယ်မှာရေးထားတာတော့ဂျပန်စာတွေပဲရေးထားတာကိုတွေ့ရပါတယ်ဒီအချုပ်ဆက်ကိုဖြုတ်ကြည့်မှာဖြစ်ပါတယ်စကူလေးတွေကိုဖြုတ်ထုတ်မှာဖြစ်ပါတယ်စကူလေးတွေကိုဖြုတ်ထုတ်လိုက်ပါတယ်ဟုတ်ဆက်ကိုဖြုတ်ကြည့်တဲ့အခါမှာပြည့်စိတ်တွေအများကြီးတွေ့ရပါတယ်ဒီမှာပြည့်စိတ်ဥတွေဖြစ်ပါတယ်ကျွန်တော်ဒီပလတ်စတစ်အဖုံးလေးကိုဖြုတ်ထုတ်မှာဖြစ်ပါတယ်ပြည့်စိတ်တွေကတော့တော်တော်လေးများပါတယ်အေးစင်မီအဝင် socket လေးကိုလည်းဖြုတ်လိုက်ပါတယ်ကျိုးတွေကိုလည်း socket တွေကိုလည်းဖြုတ်လိုက်ပါတယ်ရှင်းလေးလို့စက်ဘူးနေပူလမ်းပြီးတော့ပါဝါပြန်ဖွင့်ခြင်းမှာဖြစ်ပါတယ်ပါဝါလေးဖွင့်ထားပါတယ်စက်ကိုလဲခြင်းမှာဖြစ်ပါတယ်စက်ကတော့မီးလဲလာတယ်ချုပ်လို့လည်းရတာကိုတွေ့ရပါတယ်ဒါပါဝါခလုံးနဲ့မီးခလုံးဖြစ်ပါတယ်ပါဝါခလုံးနဲ့မီးခလုံးကိုဖွင့်လိုက်ပါတယ်ဒီနောက်တစ်ခါထပ်ချုပ်ကြည့်မှာဖြစ်ပါတယ်ဒီအော်တိုခလုံးနှိပ်ကြည့်ပါမယ်စက်ကတော့ပြန်ပြီးတော့ချုပ်လို့ရမှာဖြစ်ပါတယ်
ဒီအချုပ်ဆက်ရောက်လာတော့ပါဝါမလာတော့တာဖြစ်ပါတယ်။ဟိုဖြုတ်ထုတ်ပြီးတော့တေချာတန်ရှင်းရဲ့လို့နေပူလမ်းပြီးတော့မီဂျိုထိုးပြီးတော့ဖွင့်ကြည့်တာဆက်ကပြန်ပြီးတော့ကောင်းသွားတာဖြစ်ပါတယ်။အဓိကကတော့အထက်မှာပြည့်စိတ်တွေဝင်နေလို့ဆက်ကရှော့ကျတယ်လို့ဖြစ်ပြီးတော့ပါဝါမလာတော့တာဖြစ်ပါတယ်။အဲ့ဒါကိုတေချာဖြုတ်ပြီးတော့တန်ရှင်းလုပ်ပေးလိုက်တာခုတော့မြင်ရတဲ့အတိုင်းပြန်ကောင်းသွားပြီဖြစ်ပါတယ်။ဒီအချုပ်ဆက်လေးကတော့ထူဘာမှလုပ်မပေးလိုက်ရပဲပြန်ကောင်းသွားတာဖြစ်ပါတယ်။အဓိကကတော့ထဲမှာရှိနေတဲ့ပျော်စိတ်တွေကိုရှင်းထုတ်ပြီးတော့တန့်ရှင်းရေးလေးလုပ်ပေးလိုက်ရတာဖြစ်ပါတယ်။အခုတော့အားလုံးအဆင်ပြေသွားပြီဖြစ်ပါတယ်။ဒီနေ့ကတော့ဒီလောက်ပါပဲ။လာရောက်ကြည့်ရှုအားပေးကြတဲ့မိတ်ဆွေများအားလုံးတစုံတရာအကျိုးရှိမယ်လို့မျှော်လင့်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့။